ကဲအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုရင်တော့ကျွန်တော်ကဒါပုံမှန်ပြုလုပ်ပေးနေကြဖြစ်တဲ့အပတ်စဉ်ဒါဂျာစီလက်ဆောင်မဲဖောက်ပေးသွားမယ်ဒါအစီအစဉ်လေးပဲဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီလမှာဆိုရင်ကျွန်တော်ဒါဘယ်ပွဲတွေဒါမဲဖောက်ပေးမယ်ဆိုတာလေဒါ Facebook မှာ Facebook page နဲ့ဒါ Telegram channel လေးမှာလေဒါတင်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒါပထမအဦးဆုံးကျွန်တော်ဒါမဲဖောက်ပေးမယ်ပွဲစဉ်လေးကတော့ April လ29ရက်နေ့ဒါည9:00 နာရီခွဲမှာရှင်းမြန်ကစားမယ်ဘုံမောင်းနဲ့ကျွန်တော်ဒါ Manchester United တို့ပွဲစဉ်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒါဂျာစီလက်ဆောင်ဒါမဲဖောက်ပေးသွားမယ်ပေါ့နော်အဲ့တော့ဒီစီစဉ်လေးမှာပါဝင်ခြင်းနဲ့ဒါညီကိုပရိသတ်တွေအနေနဲ့ဆိုရင်လည်းဒါလှုပ်ဆောင်ရမယ့်အချက်လေးတွေကတော့လွယ်လွယ်ကူကူလေးပါပဲပထမဆုံးတစ်ချက်အနေနဲ့ဆိုရင်တော့ကျွန်တော်အခုဒါ Facebook မှာတင်ပေးထားတဲ့ဒီ post လေးကို public လေးနဲ့ဒါ share ထားရမယ်ဒုတိယတစ်ချက်အနေနဲ့ဆိုရင်တော့ကျွန်တော်ရဲ့ Telegram channel လေးကိုဒါ join ထားရမယ်ပေါ့နော်တတိယအချက်အနေနဲ့ဆိုရင်တော့ကျွန်တော်ဒါ Telegram channel မှာလည်းအခုလိုမျိုးဒါ Jersey လက်ဆောင်ပေးမဲ့အစီအစဉ်ကိုဒါ post လေးတစ်ခုတင်ပေးထားပါတယ်အဲ post ရဲ့အောက်မှာဥမာအနေနဲ့ဆိုရင်တော့ပထမဆုံးစပြီးတော့ go တင်မဲ့အသင်းရဲ့နောက်ပြီးတော့ဒါပွဲပြီးရလက်လေးကိုခံမှန်းရမှာပေါ့နော်အဲ Telegram မှာတင်ထားတဲ့ post အောက်မှာသွားပြီးတော့ဒါခံမှန်းထားတဲ့အဖြေလေးကို screenshot ရိုက်ပြီးတော့ကျွန်တော်ရဲ့ဒါ Facebook page မှာတင်ထားတဲ့ဒီဘုံမောက်နဲ့ United တို့ရဲ့ဒါပွဲစဉ်ဆိုပြီးတော့ကျွန်တော်တင်ထားတဲ့ post ရဲ့အောက်မှာအဲ screenshot လေးသွားပြီးတော့မှတ်လိုက်ရုံနဲ့ကျွန်တော်ဒီ Jersey လက်ဆောင်ကန်ဆန်းနိုင်မဲ့ဒါအစီအစဉ်မှာဒါပါဝင်ပြီးသားဖြစ်သွားပြီပေါ့နော်အဲ့တော့လှုပ်ဆောင်ရမယ့်အချက်လေးတွေကလည်းလွယ်လွယ်ကူလေးဖြစ်တဲ့အတွက်ကြောင့်မလို့ဒါဘောလုံးချစ်ဝါသနာရှင်ပရိသတ်တိုင်းဒါအားလုံးဒါပါဝင်နိုင်မယ်လို့တော့ထင်ပါတယ်အဲ့တော့ကျွန်တော်ဒါ United fan တွေဒါဘောလုံးချစ်ဝါသနာရှင်ပရိသတ်တွေအားလုံးပဲကျွန်တော်ရဲ့ဒီအစီအစဉ်လေးမှာပါဝင်ပေးကြဖို့ဒါအားလုံးကိုဖိတ်ခေါ်လိုက်ရပါတယ်အဲ့တော့ကျွန်တော်ဒါဒီဂျာစီကန်ဆန်းမဲ့မဲဖောက်ပေးသွားမယ့်အစီအစဉ်အကြောင်းတွေရတယ်ကျွန်တော်ဒါပြောလို့ပြီးသွားပြီဆိုတော့ဒီဘုံမောင်းနဲ့ Manchester United တို့ပွဲစဉ်လေးနဲ့ပတ်သက်ပြီးတော့ဒါပို့ချသုံးသက်ချက်လေးတစ်ချက်ဒါပြုလုပ်ပေးသွားမှာဖြစ်ပါတယ်ဒီပွဲစဉ်လေးကတော့ကျွန်တော်တို့ April လ29ရက်နေ့ည9:00 နာရီခွဲမှာရှင်းမြန်ကစားမယ်ဒါပွဲစဉ်လေးတစ်ပွဲပဲဖြစ်ပါတယ်အဲ့တော့ဒီ United ကတော့ကျွန်တော်ထုံးစံအတိုင်းပဲဒါရှေ့ရကစားခဲ့တဲ့ဒီဂူဘာနန်နဲ့ပွဲစဉ်မှာဆိုရင်လည်းအာမိုရင်ပြောထားသလိုပဲသူတို့အနေနဲ့ဒါအဓိကကစားသမားတွေအဲ့လောက်ကြီးသုံးမသွားဘူးဒါအာမိုရင်အနေနဲ့ဒီယာဒီမှာ United အနေနဲ့ဒါ Europa League ပြိုင်ပွဲကိုပဲအဓိကအာရုံထားပြီးတော့ဒါရှင်းမြန်သွားဖို့ရှိရဲ့အတွက်ကြောင့်မလို့ဒီ Premier League ပွဲစဉ်တွေမှာဆိုရင်တော့ဒီလူငယ်ကစားသမားတွေကိုပဲနေရာပေးပြီးတော့ပွဲထွက်လာခဲ့မယ်ဆိုပြီးတော့လည်းပြောထားရဲဆိုတော့ကျွန်တော်အနေနဲ့United ကိုတားကြီးတော့မျောလင်းလို့တော့မရတော့ဘူးဗျာတိလားဝူဘာအန်တန်နဲ့ပွဲစဉ်တော့ကြည့်မယ်ဆိုရင်လည်း United အနေနဲ့ဝူဘာအန်တန်ကိုဒါနိုင်လောက်တဲ့အခြေအနေရှိခဲ့ပေမဲ့လည်း United အနေနဲ့အနိုင်မရခဲ့ဘူးပေါ့နော်အဲ့တော့အဲ့ပွဲစဉ်ကတော့ကျွန်တော်တို့အိမ်ဝင်းပွဲစဉ်ဒီပွဲစဉ်ကတော့ကျွန်တော်တို့ဘုံမောက်ရဲ့အိမ်ဝင်းမှာ United အနေနဲ့သွားပြီးတော့ရှင်မြန်ရမယ်ဒါပွဲစဉ်တွေတွေ့ပွဲပေါ့နော်ဘုံမောက်ကကျွန်တော်တို့ဒီယာဒီမှာကျွန်တော် United တက်ဆိုင်ရင်ပို့ပြီးတော့အားရစရာကောင်းတဲ့အခြေအနေရှိရလို့တော့ပြောလို့ရပါဘူးဆိုတော့ဘုံမောက်အနေနဲ့ကျွန်တော်တို့အဆင့်8မှာတော့ရက်တည်နေတယ်ဗျာရမက်က49မှတ် United ကအခုလက်ရှိမှာကအဆင့်14ဒါရမက်က38မှတ်ဆိုတော့တန်းလည်းမစင်းဘူးဒါအပေါ်လည်းမတက်ဘူးဆိုတော့လက်ရှိအခြေအနေမှာအာမိုရင်အနေနဲ့ဒီပွဲစဉ်ကိုကျွန်တော်တို့ဒါလူငယ်ကစားသမားတွေနဲ့ပဲချင်းကပ်ပြီးတော့ပွဲထုတ်လာမယ်လို့တော့ကျွန်တော်တို့မျှော်လင့်မိပါတယ်ဒါရှိရကစားကြတဲ့ဒီဟူဘာနဲ့ပွဲစဉ်တော့သုံးလာတယ်လို့ပဲဖက်ဒီဆင်တို့ကျွန်တော်ဟယ်ရီအမတ်တို့ဒီကစားသမားတွေကိုပဲအဓိကလူငယ်ကစားသမားတွေကိုနေရာပေးပြီးတော့ပွဲတွေ့ကြုံရအောင်ဒါရူဘင်အာမိုရင်နဲ့ကစားသွားမဲ့အခြေအနေရှိရဆိုဒီပွဲစဉ်မှာလည်း United အနေနဲ့နိုင်ချင်မှလည်းနိုင်မယ်ကျွန်တော်တို့အနေနဲ့ဆိုရင်လည်းဒီ Premier League ပွဲစဉ်တွေမှာ United နဲ့ပတ်သက်ပြီးတော့အဲ့လောက်ကြီးလည်းမျှော်လင့်ချက်ကြီးတိတ်မထားတော့တဲ့အတွက်ကြောင့်မလို့ဒီပွဲစဉ်မှာဆိုရင်တော့ကျွန်တော်ကတော့ United 9-9ရှုံးဗျာအဲ့လောက်ကြီးတိတ်တော့စိတ်ဝင်စားဘူးဒါပေမဲ့ကျွန်တော်ဒီပွဲစဉ်မှာထွက်လာနိုင်တဲ့ဖြစ်နိုင်ကြီးအရှိဆုံးဒါ United ရဲ့ line နဲ့လေးကိုတော့တစ်ချက်ဒါခံမှန်းကြည့်လိုက်အောင်ပေါ့ဗျာအဲ့တော့ Ruben Amorim အနေနဲ့ဆိုရင်တော့ဒီပွဲစဉ်မှာတိုက်စစ်ပိုင်းပတ်သက်ပြီးတော့ကြည့်ရမယ်ဆိုရင်တော့ Match of White Line ကိုပဲပွဲထုတ်လာဖို့ရှိရလို့တော့ကျွန်တော်တို့မြင်တယ်ဘာဖြစ်လို့လဲဆိုတော့White Line အနေနဲ့ဆိုရင်ဒီအဆုံးသက်ပိုင်းမှာကတော်တော်လေးလိုအပ်ချက်တွေရှိနေသေးရဲ့အထဲမှာပါတယ်လို့ပြောလို့ရတယ်အဲ့လောက်ကြီးတိုက်စစ်ပိုင်းမှာကျွန်တော်လိုအပ်နေတဲ့ဂိုးတွေကိုလောက်ငါသွင်းပေးနိုင်တဲ့တိုက်စစ်မှုမျိုးမဟုတ်တဲ့အတွက်ကြောင့်မလို့ Ruben Amorim အနေနဲ့ဒီလိုမျိုးပွဲစဉ်တွေမှာဆိုရင်လည်း Match of White Line ကိုပဲ First Line နဲ့ပေးမှာတော့အသေးကြပဲအဲ့တော့ကွင်းလယ်ပိုင်းမှာတစ်ချက်ကြည့်လိုက်အောင်ဗျကွင်းလယ်ပိုင်းမှာကြည့်မယ်ဆိုရင်လည်းကွင်းလယ်ပိုင်းကစားသမားတွေကကျွန်တော်အဓိကကစားသမားတွေတုံးလို့မရဘာလို့လဲဆိုတော့ဒီပွဲစဉ်က April လ29ရက်နေ့မှာကန်မယ်ဒါ Europa League ပွဲစဉ်ကကြတော့ကျွန်တော်တို့ကမေလ1ရက်နေ့ညနေပိုင်းမှာကစားမဲ့ပွဲစဉ်ဆိုတော့ရက်ကတော်တော်လေးကတ်တဲ့အနေအထားမှာရှိရတဲ့အတွက်ကြောင့်မို့ Amorim အနေနဲ့ဆိုရင်ဒီကွင်းလယ်ကစားသမားတွေကိုဆိုရင်လည်းကျွန်တော်အမြင်ရဆိုရင်တော့ကွင်းလယ်ပိုင်းမှာဆိုရင်တော့ကျွန်တော် Eriksen တို့ injury ကနေပြီးတော့ကူးမှတက်တာလာတယ်ကိုဗင်မိုင်နူးတို့ပဲဒါပွဲထွက်လာဖို့ရှိရလို့တော့ကျွန်တော်မြင်တယ်နဲရုံနံပါတ်10နေရာမှာဆိုရင်တော့ကျွန်တော်ဂါနာချိုရှိမယ်Bruno Fernandes နဲ့ဂါနာချိုပဲတွဲထွက်လာမှာဒါမှမဟုတ် Bruno Fernandes ကိုတော့အနာပေးလောက်တယ်ဗျာဒီပွဲစဉ်မှာဆိုရင်ထပ်ပြီးတော့အနာပေးလောက်သေးတယ်ကျွန်တော်ဝင်းဘက်တွေမှာကြည့်မယ်ဆိုရင်တော့ဝင်းဘက်တွေမှာကျွန်တော်ဒါ Harry Ms ရှိမယ် Patrick Dogu ပဲသုံးလာနိုင်ကြီးရှိတယ်နောက်တိုင်းပိုင်းမှာကြည့်မယ်ဆိုရင်တော့နောက်တိုင်းပိုင်းမှာက
ကျွန်တော်ဒါလောက်လည်းအနာပေးနိုင်ကြီးရှိတယ်အဲ့တော့ဒါလောက်နေရာမှာဆိုရင်တော့ကျွန်တော်ဒါ Fedison တို့ဘာလို့ဒါ3လာနိုင်ကြီးရှိတယ်နောက်ပြီးတော့ Harry Maguire ကိုလည်းအနာပေးလောက်တယ်မာဇာဝါရီကလည်းကျွန်တော်ဒီနောက်ပိုင်းပွဲစဉ်တွေမှာ injury ခဏဖြစ်နေတဲ့ကစားသမားတယောက်ဖြစ်တဲ့အတွက်ကြောင့်မို့ဒီပွဲစဉ်မှာဆိုရင်လည်းမာဇာဝါရီလင်ဒီလော့ကျွန်တော် Fedison ဒီနောက်တန်းပိုင်းကတော့ဒီပုံစံတိုင်းပဲပွဲထက်လာမယ်လို့တော့ကျွန်တော်တို့မြင်ပါတယ်အဲ့တော့ဒီပွဲစဉ်မှာကျွန်တော်ဒါနှစ်ပတ်သွင်းကိုမြင်ရနိုင်လားဆိုတော့ United ရဲ့အခုလက်ရှိတိုက်စစ်ပိုင်းနဲ့ပတ်သက်ပြီးတော့လုံးဝခြေနိုင်အားစရာတော့မရှိဘူးဗျာနောက်ပြီးတော့ဒီပွဲစဉ်တွေမှာဆိုရင်လည်း United အနေနဲ့တေချာအားစိုက်ပြီးတော့ကံမဲ့ပွဲတစ်ခုဖြစ်လာမယ်လို့တော့ကျွန်တော်တို့မမြင်ဘူးအဲ့အတွက်ကြောင့်မို့ဒီပွဲစဉ်မှာတေချာပေါက်ဒါဂိုးနဲ့သွားမဲ့ပွဲစဉ်တစ်ခုလို့တော့ကျွန်တော်တို့မြင်ပါတယ်ကံကောင်းပြီးတော့ကျွန်တော် United အနေနဲ့ဂိုးရခဲ့ရဆိုတော့မှ0-1လောက်နဲ့ပဲပြီးသွားမဲ့ပွဲစဉ်တစ်ခုလို့တော့ကျွန်တော်တို့မြင်ပါတယ်အဲ့တော့ပရိသတ်တွေအနေနဲ့ဆိုရင်ရော April 29ရက်နေ့ဒါည9:00ခွဲမှာရှင်းမယ်ကစားမဲ့ကျွန်တော်တို့ဒါဘုံမောင်းနဲ့ Manchester United တို့ပွဲစဉ်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးမြင်ကြလဲဒီပွဲစဉ်မှာဆိုရင်ရောကျွန်တော်တို့ United အနေနဲ့ဘယ်ကစားသမားတွေနဲ့အဓိကထားပြီးတော့ပွဲထွက်လာမယ်လို့ထင်တယ်နောက်ပြီးတော့ကျွန်တော်တို့ United အနေနဲ့ဒီပွဲစဉ်မှာဒါနိုင်သွားမယ်လို့ထင်ကြတာပေါ့နော်ကွန်မန့်မှာတစ်ချက်လောက်ဆွေးနွေးပေးသားကြပါဦးအဆုံးထိကြည့်ရှုပေးရတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ Facebook နဲ့ YouTube Channel ကိုလည်း Like Subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်